တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့မိတော်တစ်ပါးဖြစ်တဲ့ဟာဒရတ်ဟူဆိုင်ရဲ့ပလီကိုတောင်းမှာဖြစ်ပါတယ်။ပလီကိုသွားတဲ့လမ်းတစ်လျှောက်မှာကဈေးနဲ့ဆိုတော့စူညံနေတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ပလီထဲပိုင်းတွေကိုတော့ရောက်ခဲ့ပါပြီ။ဒီပလီရဲ့အပြင်အစင်ကတော့အရန်ဟိုမှာလှပပါတယ်။ الله أكبر الله أكبر أشهد أن لا إله إلا الله أشهد أن محمدا رسول الله حي على الصلاة حي على الفلاح قد قامت الصلاة قد قامت الصلاة الله أكبر لا إله إلا الله استووا تراصوا واعتدلوا لا تسبقوا الإمام ولا تساووه من كان داخل المقام فليصلي في ساحة المسجد حتى لا يتقدم على الإمام وحتى تصح الصلاة الله أكبر بسم الله الرحمن الرحيم الحمد لله رب العالمين الرحمن الرحيم مالك يوم الدين إياك نعبد وإياك نستعين اهدنا الصراط المستقيم صراط الذين أنعمت عليهم غير المغضوب عليهم ولا الضالين سيدا وحصورا ونبيا من الصالحين الله أكبر السلام عليكم ورحمة الله السلام عليكم ورحمة الله غدا هو يوم الجمعة هو يوم مبارك خير يوم طلعت عليه الشمسဆလတ်ပြုတ်ပြီးရတဲ့ပလီနဲ့မလန်မကန့်မှာရှိတဲ့ဈေးကိုခဏဝင်ခဲ့ပါတယ်။ဒီဈေးဟာနိုင်ငံတကာကခရီးသွားဧည့်သည်တွေလည်းအများဆုံးလာတဲ့နေရာတစ်ခုဖြစ်ပါတယ်။သူတို့ဒီလိုမျိုးတီးနေဆိုနေကြတယ်ဆိုတာသူတို့ရဲ့ marketing တစ်ခုလို့ပဲပြောရမလားပြီးတော့အသီးနှံစီလည်းရောက်ခဲ့ပြီးလိုတဲ့အသီးနှံတွေလည်းဝယ်ခဲ့ပါသေးတယ်။
လိုအပ်တာတွေအကုန်ဝယ်ခဲ့ပြီးတော့အဆောင်ကိုပြန်နေပါပြီ